လို့ရေးထားတာမြန်မာနိုင်ငံရဲ့မတော်မတရားစောက်တက်ကြီးရဲ့ပြည်သူတွေကိုဂျင်းကျွေးပြီးတော့မှငါတို့ကိုနမရွှွန့်ပိတ်ထားတဲ့ကိစ္စကြီးကိုငါတို့ကအင်္ဂလိပ်လိုအကုန်လုံးအစိမ့်မှန်ရေးပြီးတော့မှအားရင်းရင်းထိန်ပြောမယ်အားရင်းရင်းနင်တို့တင်ပြမယ်ဘာဖြစ်လို့လဲဆိုမြန်မာလူမျိုးတွေကတစ်ခါပြောရင်နားမဝင်ဘူးအခါတတိန်ပြောမှနားဝင်တာအမတ်တညာမရှိဘူးနော်အမတ်တညာမရှိဘူးဆိုတော့ तू ကအခန်းကားမှာအုတ်ချုပ်ရေးအခြေခံပုံမှန်16မှာနိုင်ငံတော်သမ္မတကြီးရာတဲ့နိုင်ငံတော်အတွက်အထွတ်အထိပ်ပုဂ္ဂိုလ်ဖြစ်တယ်တဲ့အကြီးအကဲဖြစ်တယ်တဲ့ဟာမင်းအနီးအစိမ်းရောင်ရင်ပြောတာနော်အစိမ်းရောင်ရင်ပြောတာငါကအစိမ်းရောင်တစ်ချက်ပြီးအနောက်ကနေအဲ့အစိမ်းရောင်ကိုသူတို့က10ချက်လောက်နဲ့နင်းချိထားတာကိုပြန်ပြောမလို့ဟာဒီနေရာပြန်ရောက်တော့အမေနဲ့အခန်းကမစိုးပါဘူးခဲ့အခန်းကမစိုးဘူးအုတ်ချုပ်ရေးပိန်းလေးကမစိုးပါဘူးခေါင်းစင်းလေးကအခန်းကခေါင်းစင်းအုတ်ချုပ်ရေးအခြေခံဥပဒေပုံမှန်16လေးကမစိုးဘူးငါသဘောကျပါတယ်မင်းစိမ်းလေးအစိမ်းရောင်လေးတားလိုက်တမ်းအစိမ်းရောင်လေးတားလိုက်တယ်ငါဖတ်တာနော်ငါဖတ်တာဆိုတော့ငါအစိမ်းရောင်လေးတားလိုက်တယ်တားလိုက်ပြီးတော့မှနိုင်ငံတော်သမ္မတကတဲ့နိုင်ငံရဲ့အထွတ်ထိပ်ပုဂ္ဂိုလ်ဖြစ်တယ်တဲ့နိုင်ငံရဲ့အကြီးအကဲဖြစ်ပါတယ်အခုဦးဝင်းမြင့်ဗမာကြီးတော့ဦးဝင်းမြင့်ဗမာကြီးတော့နင်တို့ရေးထားတဲ့ပုံမှန်တိုင်းငါမေးတာနော်နင်တို့ပြောတဲ့အခန်းကအုတ်ချုပ်ရေးနော်အခြေခံပုံမှန်16မှာနင်တို့ရေးထားတဲ့စကားလုံးကိုပဲငါပြန်မေးတာငါပြန်ပြောတာနော်နင်တို့ဘောမတွေရောဘောငုံတွေရောအစိမ့်တရေတွေရောပိတ်တွေရောတခါတည်းနားတော့ပါအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel မှာကြိုဆိုပါတယ်ကျွန်တော်ရဲ့ channel ဆိုရင်နေ့စဉ်နဲ့ဥတီလာရင်းနဲ့ပတ်သက်တဲ့ဒီပတ်သက်တဲ့ဆက်ဖြစ်တာမှာဖြစ်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးပါနိုင်ငံတော်ရဲ့သမ္မတဟာတဲ့နိုင်ငံရဲ့အထွတ်အထိပ်ပုဂ္ဂိုလ်ဖြစ်တယ်တဲ့နိုင်ငံတော်ရဲ့အထွတ်အထိပ်ပုဂ္ဂိုလ်ဖြစ်တယ်တဲ့နော်အကြီးအကဲဖြစ်တယ်တဲ့ငါတို့အထွတ်အထိပ်ပြည်သူအများပြည်သူကရွေးချယ်ထားတဲ့သမ္မတကြီးနဲ့နော်အတိမ်ပင်ခံပေါ့နော်သမ္မတကြီးနဲ့အတိမ်ပင်ခံခဏလေးဖယ်ထားလိုက်အောင်ခဏလေးငါဒေါအောင်ဆန်းစုကြည်ကအတိမ်ပင်ခံပဲဖြစ်လို့ငါခဏလေးငါအမေကိုခဏလေးပေးဖက်ထားအောင်မယ်နင်တို့ရဲ့ပြစ်မှာသမ္မတကြီးမဟုတ်ဘူးပေါ့ဆိုသမ္မတကြီးရဲ့ဘေးမှာရှိရဲ့ဒေါအောင်ဆန်းစုကြည်ကိုနင်တို့ကပြစ်ရှင်တာလေဆိုတော့သမ္မတကြီးအကြောင်းပဲပြောမယ်နင်တို့ပြောတာနော်အခြေခံပုံမှန်16မှာနင်တို့ရေးထားတာနိုင်ငံတော်သမ္မတကနိုင်ငံရဲ့အထွတ်အထိပ်ပုဂ္ဂိုလ်ဖြစ်တယ်အာဏာရှိဆုံးပုဂ္ဂိုလ်အာဏာရှိဆုံးပုဂ္ဂိုလ်ဖြစ်တယ်တဲ့အဲ့ပုဂ္ဂိုလ်ကအခုဗမာကြီးတော့မရောက်လည်းငါ့ကိုဖြေဘောမတွေဘောငုံတွေဖြေအထွတ်ထိပ်ပုဂ္ဂိုလ်ငါတို့ရဲ့သမ္မတကြီးကဗမာကြီးတော့အဲ့ထွတ်ထိပ်ပုဂ္ဂိုလ်နိုင်ငံတော်ရဲ့အထွတ်ထိပ်ပုဂ္ဂိုလ်သူ့ထက်ထွတ်ထိပ်ဆရာအကြောင်းပြုသမ္မတကြီးတဲ့ထွတ်ထိပ်ဆရာအကြောင်းပြုနင်တို့ရေးထားတဲ့တိမ်ပြောတာနော်အဲ့ဒါကြီးအခုဗမာကြီးတော့နင်တို့ကအရှိကပြော့အနောက်ကနေငါမိတ်ရင်ရှင်တော့နင်တို့စောက်တက်ကြီးကိုငါလေးသိလားနော်ဒီပုတ်2008ဆွဲတဲ့အကောင့်တွေကိုလေထိန်ပြီးတန်းစီပြီးပုတ်ပြေးဖို့တော်တော်တန်နေပြီလို့ငါယူဆတယ်သိလားငါယူဆတယ်နင်တို့လေနင်တို့ပွတ်တာငါမမားဘူးသိလားနင်တို့လေဖက်နှက်အောက်မှာပဲအမြဲတမ်းထားရမယ်အကောင့်တွေသိလားနင်တို့ပြည်သူကိုနလိမ့်တစ်ပတ်နဲ့တကွက်လောက်အကောင့်ပြပြီး10ကွက်လောက်နဲ့အောက်ကနေပြည်သူကိုတတ်တဲ့အကောင့်တွေနော်ဆိုတော့ okay အဲ့မှာဘာဖြစ်လဲဆိုတော့ပုံမှန်အဲ့ရဲ့အုတ်ချုပ်မှုမူအစိမ်းရောက်ရဲ့အောက်မှာပဲဆက်ဖတ်သွားတော့ဘာတွေးလိုက်လဲဆိုတော့ကျွန်မခုနကတော့အရှိခံပုံမှန်အုတ်ချုပ်ရေးပိန်းနော်အခန်းကအုတ်ချုပ်ရေးပိန်းရဲ့အရှိခံပုံမှန်16ရဲ့အောက်မှာပုံမှန်199မှာကျွန်မဘာသွားတွေ့လဲလို့ဆိုတော့အရှိမပုံမှန်16နဲ့အချက်တခြားပြည်ထရေးနိုင်ငံခြားရေးဒါတွေကတော့ပုံမှန်အရေးပေါ့မထူးခြားတဲ့အရေးတွေမလို့ကျွန်မစာထဲမှာမရွတ်ပြတော့ဘူးဖတ်ရှင်ကိုတော့ရှာဖတ်တော့နော်ကိုတော့ရှာဖတ်တော့ဆိုတော့ပုံမှန်199မှာသူထပ်ပြီးရေးထားတယ်နိုင်ငံတော်သမ္မတဟာတဲ့အစိုးရအဖွဲ့ရဲ့အကြီးအကဲဖြစ်တယ်တဲ့အစိမ်းအောင်ထပ်သားလိုက်ပြန်ပြီကျွန်မစာအုပ်တအုပ်လုံးမှာကျွန်မကြိုက်တဲ့အပိန်းတွေကိုကျွန်မအစိမ်းအောင်သားတယ်မကြိုက်တာတွေကိုကျွန်မမင်းနေသားတယ်အစိမ်းအောင်နောက်တစ်မက်ရပါပြီနင်တို့စောက်တက်ကြီးကိုငါအရင်မပြောပါဘူးနင်တို့အစိမ်းအောင်ပုံမှန်1ကနေ4ငါအစိမ်းအောင်တစ်မက်ပေးရနော်ပုံမှန်အခန်းကားမှာလဲနင်တို့ပုံအုတ်ချုပ်ရေခေါင်းစီးပေးကိုငါအစိမ်းအောင်ပေးတယ်အခုနင်တို့ပုံမှန်199ပါလဲငါထပ်ပြီးအစိမ်းအောင်ပေးလိုက်တယ်ဘာပေးလိုက်လဲဆိုတော့နိုင်ငံတော်သမ္မတဟာတဲ့အစိုးရအဖွဲ့ရဲ့အကြီးအကဲဖြစ်တယ်ဆိုတော့နိုင်ငံတော်သမ္မတကဒေါ်အောင်ဆန်းစုကြည်တို့ရဲ့အကြီးအကဲဖြစ်တယ်နော်ကျွန်တော်တို့ရွေးကောက်တင်မြောက်လိုက်တဲ့
အဖွဲအစီအောက်ကလွတ်တော်တွေလပြုတ်တော်တွေအခုစိမ့်ပိတ်တွေหนีရဲတွေအနီတရဲတွေစိမ့်ဒီပိန်းတွေပေါ့သူတို့တွေအားလုံးမှာအခုလွတ်တော်အမတ်ပါဖင်အားနေတဲ့အကောင်တွေအကောင်တော့ကတမရကြီးရဲ့အောက်မှာရှိရဲတဲ့โอเคအဲ့ဒီလေကြိုက်တယ်အစိမ်းရောက်သားလိုက်တယ်ဒီကောင်တွေကိုတမရကြီးထွက်လာရင်ဒီအနီပေါ်နီပိန်းတွေကိုကျွန်မတမရကြီးကိုရေးပြီးတင်ပဲစာရေးပြီးတိတ်ပဲနော်ဒီတခါတော့ကျွန်မလည်းစာတက်ပြီဆိုတော့ကျွန်မတို့တိတ်ကျေးဇူးတင်တယ်ဒီနိုင်ငံကကျွန်မတို့ policy thinking တွေတင်းနိုင်အောင် policy ရဲ့အကြောင်းတွေပြောနိုင်အောင်เนาะ policy ဆိုတာဘာလဲနင်တလို့ policy ထဲကိုဝင်လာပြီးနင်တလို့နာမည်ကြီးရှင်းနေဆိုလို့ရှိရင် policy ဆိုတာဘလောက်ခက်ခဲတယ်နဲ့နဲတယ်ဘလောက်အစင်မပြေမှုတွေကိုဘယ်လိုမျိုးဖြေရှင်းရတယ်ဆိုတော့ဒါ definition တွေအများကြီးနဲ့ question mark တွေအများကြီးနဲ့ဒီနိုင်ငံရေးကိုကျမတို့တင်ပေးတဲ့လက်ဦးဆရာမတွေကိုလည်းရန်ကျေးဇူးတင်တယ်ဒီထဲကိုဝင်သွားဖို့အတွက်ကျမတို့တင်ပေးတဲ့ဆရာမတွေရန်ကျေးဇူးတင်တယ်ဘာလို့ဆိုကျမကိုမျက်ခုံးမွေးဖို့နိုင်ငံရေးနဲ့ပတ်သက်ပြီးမျက်ခုံးမွေးဖို့စင်းကြက်လာ6လို့မရတော့ဘူးဆိုတာကျမရဲ့စံမမွေးကိုကျမပြန်ဆက်လို့ရတယ်ကျွန်တော်စာအုပ်ကို2008ဦးအလွတ်မျက်လုံးမိုက်လိုက်ရင်တော့အလွတ်ပြောနိုင်တဲ့အချိန်အထိကိုကျမအလွတ်ဖတ်တယ်ရှင်းလားနော်ငါ့ကိုစာအုပ်မဖတ်ပဲလာပြောတယ်လို့မပြောနဲ့2008ဦးအလွတ်ဟိုကကြီးကနေအစုံထိအလွတ်ပြောနိုင်တော့တဲ့အထိကိုငါဖတ်ပလိုက်တယ်နင်တို့ကိုစိတ်နာလို့ငါဖတ်ပလိုက်တာโอเคဆက်ပြောမယ်နော်ဆိုတော့199မှာထပ်ပြီးရေးတယ်အစိမ်းအောင်ထပ်ပြီးတယ်အားလုံးပေါင်းရင်နိုင်ငံရဲ့အကြီးအကဲကနိုင်ငံတော်ရဲ့တမန်နိုင်ငံရဲ့အကြီးအကဲတဲ့အခုဒီနေ့ရင်စိန်နေရတဲ့အရာမှာကျမတို့ရဲ့တမန်ကြီးရဲ့အမိန့်ကျမတို့ရဲ့တမန်ကြီးရဲ့စကားကိုဘယ်ကောင်နားထောင်တယ်လဲလို့ပြောပြရိသတ်ကြီးပြောပါအောင်ဘသူတွေနားထောင်လဲနီပေါ်နီပိန်းနေနားထောင်သလားနော်ဒေါ်စီမအောင်တို့နားထောင်သလားနော်တမန်ကြီးရဲ့စကားကိုနော်မင်းအောင်လည်းတော့နားမထောင်လို့သူကစောက်ဖက်မလို့တောင်တိမ်ပလိုက်ပြီဆိုတော့တမန်ကြီးဦးဝင်းမြင့်ကအမိတ်ပေးဖူးတာရှိသလားတမန်ကြီးဦးဝင်းမြင့်ကငါတို့စီကိုဘလို့လောက်ရမယ်ဘလို့ထည့်ရမယ်လို့ပြောတာမျိုးရှိခဲ့ဘူးသလားတမန်ကြီးဦးဝင်းမြင့်ကစကားပြောလိုက်တဲ့ဆိုခဲစီမြဲစီစကလုံးကိုနင်တို့နားထောင်သလားနားခံသလားတမန်ကြီးအထွတ်ထိပ်အကြီးဆုံးနော်တမန်ကြီးရဲ့အာနာတမန်ကြီးထဲမှာရှိရပြည်ထဲကြီးကတမန်ကြီးရဲ့စကားကိုနားထောင်သလားတရင်နာ EAO တွေကတမန်ကြီးရဲ့အမိန့်အာနာတွေကိုနားထောင်သလားစောက်တက်ကြီးဆိုတဲ့ဒီစစ်တက်ကြီးอ่ะဗောကာကွယ်ရေးဆိုတဲ့ကာဝင်ကြီးဗောကာဝင်ရတယ်တာယူတာဥယျာဉ်မှာလည်းတူကာဝင်တက်ယူတာသိရမလားဆိုတော့ကာဝင်ကြီးတွေဗောအခုမြန်မာနိုင်ငံမှာကာဝင်ကြီးတွေအများကြီးဒီကာဝင်ကြီးတွေကရောတမန်ကြီးစကားကိုနားထောင်ခဲ့ကြသလားတမန်ကြီးရဲ့အာနာတည်မြဲသလားမတည်မြဲသလားနင်တို့ကစာပဲရေးတာလက်တွေ့တကောင်မှမလုပ်ဘူးဗုဒ္ဓဘာသာဆိုတဲ့တရားတော်ကိုနင်တို့ကစာထဲမှာပဲရှိတာတကောင်းမှလက်တွေ့မလိုက်ဘူးလက်တွေ့မလိုက်နာဘူးခရစ်ယာန်တွေဘာလို့အေးရှန်တယ်လဲဆိုခရစ်ယာန်တွေကသူတို့ကစာသူတို့ရဲ့စာအတိုင်းကိုလိုက်နာတယ်လူတိုင်းကိုပြုံးပြရမယ်ဆိုလူတိုင်းကိုပြုံးပြနိုင်တဲ့အရေးရှင်းရှိတယ်သူတို့ကတကယ်တမ်းပြောရင်ခရစ်ယာန်တရားတော်နဲ့ဗုဒ္ဓတရားတော်ဆိုဗုဒ္ဓတရားတော်အများကြီးမြင့်တယ်ကျင့်စဉ်တွေလည်းမြင့်တယ်ခရစ်ယာန်တရားတော်ကbasis ဒီလူအတိမ်ဝင်ထဲမှာနေရှင်းလေးပဲ simple နေတဲ့ဘဝနဲ့လူတိုင်းကိုပြုံးပြရမယ်လူကိုလူလိုမြင်ရမယ်သူတို့လူကိုလူတိုင်းမြင်တယ်သူတို့စီလာတဲ့လူတိုင်းကိုပြုံးပြနိုင်တယ်သူတို့အတိခွင့်လွတ်နိုင်မှုကဗုဒ္ဓဘာသာဆိုတဲ့လူတွေထက်ပိုပြီးတာနေတယ်ဘာကြောင့်လဲသူတို့ကလိမ့်နာတယ်နင်တို့ကမလိမ့်နာဘူးနော်ထမင်းမစားခင်ဆုတောင်းဆိုတာဗုဒ္ဓဘာသာအစတာဗုဒ္ဓဘာသာတယောက်မှမလိမ့်နာဘူးခရစ်ယာန်တွေအကုန်လိမ့်နာတယ်ထမင်းမစားခင်အရင်ဆုံးဆုတောင်းလိုက်တယ်ပြီးမှဒီထမင်းကိုလှုပ်ပေးတဲ့ကျေးဇူးရှင်တွေအားလုံးကိုကျေးဇူးတင်ပါတယ်ဆိုပြီးမှထမင်းစားတယ်အသက်ရှင်ခွင့်ပေးတဲ့အတွက်ဖခင်ကိုကျေးဇူးတင်ပါတယ်နော်ကျွန်တော်ဒီလိုမျိုး AC ဆိုတာအိတ်ဆက်ခွင့်ပေးတဲ့အတွက်ဖခင်ကိုကျေးဇူးတင်ပါတယ်သူတို့အမြဲတမ်းလိမ့်တယ်ဒါကြတော့ခရစ်ယာန်တွေသူတို့မျက်နှာသူတို့ဖခင်เจ้าကိုတွားလိုက်ခရစ်ယာန်ဖခင်เจ้าကိုတွားလိုက်ဟိုကောင်မဘာဝစ်လာလဲဒီကောင်မဘာဝစ်လာလဲသူတို့မကြည့်ဘူးငြိမ်းချမ်းသလားမမီးနဲ့ဘာဖြစ်လို့လဲဆိုသူတို့ကလိမ့်နာတယ်သူတို့ရဲ့အမူကတေးသေးလေးပြီမဲ့လိမ့်နာတယ်ငါတို့ဗုဒ္ဓဘာသာကအရင်ကျင့်စဉ်တွေကြီးများပြီးတော့မှအရင်အမြင့်လွန်သွားလို့လားမသိဘူးဗုဒ္ဓဘာသာတွေများလာတယ်မလိမ့်နာကြဘူးဗုဒ္ဓဘာသာတွေများလာတယ်မလိမ့်နာကြဘူးလူတယောက်ကိုပြုံးပြဖို့အတွက်ကိုအရင်တွန်းဆုပ်တယ်မဟုတ်တာလေးနဲ့ကောင်းတာ10ခုဆိုမကောင်းတဲ့တစ်ခုကောင်းတဲ့10ခုကိုမေ့ပလိုက်တယ်မကောင်းတဲ့တစ်ခုပဲဖိပြီးပြောတယ်မကောင်းတာကောင်းတဲ့ဟာတွေဘယ်ရောက်သွားလဲလို့ပြန်မေးရတယ်နင်တို့โอเคဆက်ပြောမယ်နော်ပုံမှန်ဆိုတော့နင်တို့သူတို့ပြောတဲ့ဟာပဲအဲ့မှာ16 58 199ပုံမှန်နော်16ရယ်58ရယ်199မှာမှရင်မီနီမှတ်ထားတာတခါလဲမီနီမှတ်ထားတဲ့ဟာကိုအရင်ဆုံးပြောမယ်ဆိုတော့16ရယ်ပုံမှန်16ရယ်18ရယ်199အရာအကြီးကဲကအာနာရှိတယ်လို့ရေးထားတယ်နော်
16ရဲ့58ရဲ့199ထိအစိမ်းရောင်မင်းနီလေးတားထားပြီးတယ်ဘာလို့ဆိုတမရကြီးကအထွတ်ထိပ်ဆုံးတော့လူတမရကြီးရဲ့အာနာတည်တက်ပါတယ်နိုင်ငံရေးသမားကောစောက်တက်ကြီးထဲကလူတွေရောဟာတမရကြီးရဲ့စကားကိုနားထောင်ရပါမယ်ဆိုတာက16 58 199မှာသူရေးထားပြီးသား16 58 199မှာသူရေးထားပြီးသားသွားလန့်ဖက်နော်ဘောမတွေရောဘောငုံတွေရောညီဘောညီပိန်းတွေရောသွားဖက်နော်အဲ့မှာ तू ဘာရေးထားတယ်လဲဆိုတော့ဒီပုံမှားတွေမှာတဲ့တမရကြီးရဲ့အာနာတမရကြီးရဲ့အထုထက်အာနာကတီးတက်ရမယ်ဆိုတဲ့ဟာကြီးကအဲ့မှာအကုန်လုံးရေးထားတဲ့အတွက်ကျွန်မတေချာပေါက်အစိမ်းရောင်လေးနဲ့မှတ်ထားလိုက်တဲ့အရာကဲကျွန်မမင်းနီလာပြီအဲ့ဒါကိုရှေ့ဖြတ်တဲ့မင်းနီနော်ပုံမှား200နဲ့ပုံမှား201မှာ तू ဘာရေးထားလဲဆိုအဲ့အဖွဲမြင့်တဲ့အဖွဲတစ်ဖွဲကိုထပ်ဖွဲ့ထားတယ်တမရကြီးရဲ့မြင့်တဲ့အမြင့်အဖွဲတစ်ဖွဲကိုထပ်ဖွဲ့ထားတယ်ဒီချာနားတော့နော်ကျမဒါအတူရှုံအားလုံးပြည်သူတွေနားလေအောင်လို့ကျမအတူရှုံပြောတာဆိုတော့ तू ကပုံမှန်100 101အဲ့မှာဒီခုနတော့ပုံမှန်16 58 199တက်နင်းလိုက်တဲ့ပုံမှန်တွေကို तू အဲ့မှာစပြီးရေးထားပြီ။ဘာရေးထားလဲဆိုအဲ့အဖွဲ့မြင့်တဲ့အဖွဲတစ်ဖွဲပေါ်လာတယ်။အဲ့ဒါဘာအဖွဲ့လဲဆိုကာကွယ်ရေးအဖွဲ့။နော်ကာကွယ်ရေးပြည်သူကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့အစည်းကောင်စီတဲ့နော်အဲ့ဒါဘယ်မှာတော့ဖွင့်တာလဲဆိုတော့199အထိကသူတို့ကတမရကြီးကိုပြားရင်နဲ့ဝင်းချထားတာတမရကြီးပေါ်မှာမူတည်တယ်နော်ဆိုတော့16 58 199မှာတမရကြီးရဲ့အာနာတမရကြီးမှာပဲရှိရတမရကြီးကအာနာပေးပိန်ခွင့်ရှိရတမရကြီးအထွတ်ထိပ်လူတမရကြီးရုပ်ပြလို့ကောင်းတမရကြီးကိုအမွန်းတင်လိုက်တာအရင်ဆုံးဖူးဆိုတမရကြီးကိုအပေါ်တင်လိုက်တာ200နဲ့220ကြတော့ပုံတမရကြီးကိုတက်နေတော့မှာအဲ့တမရယူတက်နေမဲ့ပုံမှန်ဘာပုံမှန်လဲထပ်ပြောမယ်ဆိုတော့အဲ့အဖွဲ့တဲ့မြင့်တဲ့အဖွဲ့တစ်ဖွဲ့ကကာကွယ်ရေးအဖွဲ့အစည်းနဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုပြီးစဖွဲ့တယ်နော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုပြီးစဖွဲ့တယ်ဆိုတော့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုတော့ဟာဒါတစ်မျိုးပဲပေါ့ဒါကြီးကတော့တိတ်မကြိုက်ဘူးငါပန်းရောင်လေးလောက်ထားမယ်မဆိုင်လဲမဆိုင်ဘူးမနီလဲမလီသေးဘူးခေါင်းစဉ်ကိုမရင်အပန်းရောင်လေးဆွဲထားလိုက်တယ်စာအုပ်မှာတရကြအိတ်စာအုပ်တအုပ်ချင်းစီကိုဓာတ်ပုံလေးပြီးပို့ပေးမယ်။ဆိုတော့မရင်အပန်းရောင်လေးဆွဲထားလိုက်တယ်။ဒါကမဟုတ်တရုပ်ဘာကြီးမှလည်းမသိသေးဘူးပေါ့နော်။အပေါ်မှာကျတော့တမရကြီးအာနာတမရကြီးမှာပဲတမရကြီးအာနာတည်တဲ့ဒါပေမဲ့ဒီနေ့ဖြစ်နေတဲ့အရာနဲ့တော့တမရကြီးအာနာတည်မြဲတယ်ဆိုတဲ့ဟာနဲ့တော့လုံးဝစန့်ကျင်ဖက် antipassive ပဲ။နော် antipassive ပဲလုံးဝစန့်ကျင်ဖက်ပဲ။ဆိုတော့ okay တမရကြီးရဲ့အာနာတမရကြီးစီမှာမရှိခဲ့ဘူး။နော်မရှိခဲ့လို့ဒီနေ့တွေးမျက်ရည်တွေကြပြဿနာတွေတက်လူတွေတေးပြည်သူတွေတေးအပိမ့်ပိမ့်တွေကွဲနော်ဒါကနင်တို့ကိုဒိန်က2008ရှေ့ဦးကိုလိမ့်နာဒလားဆိုတဲ့ question mark ပေါ်မှာပဲမူတည်တော့တယ်နင်တို့ကိုဒိန်က2008ရှေ့ဦးကိုဘသူကစဖောက်နေတာလဲဘသူကနင်တို့တစ်ဖက်တက်ကြီးရေးဆွဲထားတဲ့2008ရှေ့ဦးကိုတောင်မှနင်တို့ကိုဒိန်တောင်မလိမ့်နာနိုင်ပဲနဲ့2008ရှေ့ဦးကိုစန့်ကျင်ပြီးတော့မှဗာလဲအဖြူကောင်ကိုတရိုးကန်းတဲ့ဆိုတဲ့အပိတ်အစိမ်းတရေတွေကိုတခါတည်းလာပြီးတော့မှညတို့ကို double ပါရိုက်သွားတယ်ဖဆိုပြီးလက်နဲ့ရိတ်နာနေမှာဆိုလို့ဖက်နဲ့တက်ရိတ်သွားတယ်ညတို့ဘယ် double ပါရိုက်လိုက်တယ်ခေါ်တယ်ဖြောင်းကို double ရိတ်လိုက်တာညတို့ပါအောင်ဖြောင်းလို့ညတို့ရေးထားတဲ့2008ကိုပဲငါဖတ်ပြီး question mark တွေထုတ်ပြီးညတို့ကိုပဲပြန်ပြီးစော်သွားတာရှင်းလားညတို့2008ညတို့ရေးထားတဲ့စာအုပ်နဲ့ပဲညတို့ကိုပိတ်ရိတ်သွားတာရှင်းတယ်နော်နင်တို့ရေးထားတဲ့2008စာအုပ်နဲ့ပဲ2008ရှေ့ဦးနဲ့ပဲနင်တို့စောက်ခွက်ကိုလာပိတ်ရိတ်သွားတာโอเค